ရှင်ဒီကနေ့ဝေကတော့ ordinary skin care လေးတွေသုံးပြီးတော့ nice skin care လေးလောက်ပြပေးမှာဖြစ်ပါတယ်ဝေကတော့ဒီ ordinary ရဲ့နှစ်ခုသုံးပေးသွားမှာဖြစ်ပါတယ်ဒီ skin care နှစ်ခုထဲမှာတစ်ခုဒီအဖြူရောင်မူလေးကတော့ retinol 2% squalane ဖြစ်ပါတယ်သူကတော့တစ်ခါဖွင့်ပြီးလို့ရှင်3လခက်ပါတယ်အမဲရောင်မူလေးကတော့ caffeine eye serum ဖြစ်ပါတယ်သူကတော့ဘူးကိုတစ်ခါဖွင့်ပြီးလို့ရှင်12လအထိခံပါတယ်ပေါ့နော်အဲ့တော့နောက်တစ်ခုကတော့ SK2 ရဲ့ XM မှာဝေကအဲတူနာရဲ့နေရာမှာ SN လေးလင်းပြီးတော့ပြတော့မှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့ Serum ရဲ့ Moisturizer ဖြစ်ပါတယ်ရှင်အဲ့တော့ Let's get started Okay အခုကတော့ Skin Care မလုပ်ခင်မျက်နှာလေးဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့ဝေက Cotton Pad လေးကိုယူပြီးတော့ SK2 ရဲ့ SN လေးကိုတူနာအနေနဲ့ရော SN အနေနဲ့ရောသုံးသွားပြီးမှာဖြစ်ပါတယ်ရှင်အဲ့တော့မျက်နှာကိုနှံ့အောင် Skin Care လုပ်သွားပြီးပါအဲ့ပေါ့နော်ဒီ SN လေးကိုနှံ့အောင်ညနာမှာလိမ့်ပေးပါ။ဘောနော်ဒီဖြည်းဖြည်းလေးလိမ့်မှာဗောနော်ဝေးရဒီတန်းမှာဘလို့ဖြည်းဖြည်းရမ်းမြတ်နေရလဲမသိဘူးနှိရနေထားတာပဲအဲ့တော့အဲ့ဒါလေးပြီးသွားလို့ရှိလို့ရှိရင်နောက်တစ်ခါကဗာလိမ့်မလဲဆိုတော့ကြာတော့ ordinary ရဲ့2% squalane solution လေးကိုလိမ့်မှာမယ်သူကတော့အသက်25ကျော်လို့ရှိရင်အသားခန္ဓာကိုယ်မှာ collagen တက်ယော့သွားလို့ရှိရင်နည်းသွားလို့ရှိရင်သူကအားဖြည့်ပေးတဲ့ပုံစံမျိုးပါပြီးတော့ကြာတော့မျက်နှာပေါ်မှာရှိတဲ့အရေးအကြောင်းတွေပါသက်သာစေပါတယ် retinol 2% ကတော့အလိုတိတိတသားတချို့ရဆိုလို့ရှိရင်ဝက်ချံအဖုတိတိလေးတက်တာစီပါတယ်ပြီးတော့အိုမင်းရောချင်းဆိုင်ရနေပြီးတော့အသားစီပါတယ်အဲ့လိုမျိုးအသားရေမှာအရေးကြောင်းလေးရှိရလေးတွေ့လဲကောင်းပါတယ်ရှင်အဲ့တော့ဝေးရဒီ serum လေးကိုလက်နှစ်ဖက်နဲ့ဖြီးပြီးတော့လိမ့်ပေးပါမယ်နော်လိမ့်ပြီးလို့ရှိလို့ရှိရင်ပေါ့နော်နောက်ဆုံးကတော့နောက်ဆုံးတော့မဟုတ်ဘူးပေါ့နော်ဒီ moisturizer လိမ့်မယ် moisturizer လိမ့်ပြီး eye serum လိမ့်မယ်တချို့ကကြတော့ eye serum အရင်လိမ့်နေပြီးရင် moisturizer လိမ့်နေပေါ့နော်ဘယ်ဟာဖြစ်ဖြစ်ရပါတယ်ဒါပေမဲ့ skin carereaching ပေါ့နော်ဒီ ordinary ကပြထားတော့ eye serum ကနောက်ဆုံးလိမ့်လို့ပြောပြပေးထားပါတယ်ပေါ့နော်အဲ့တော့ရပါတယ်အဲ့တော့ပိုးတဲ့ဟာလေးကိုလဲပေးမှာလိမ့်ပါတယ် we ကတော့အသက်ကြီးလာလို့ရှိရင်လူကမျက်နှာမှာနုနေပေမဲ့လဲပေးမှာအရင်သိတာပါတယ်အဲ့တော့လဲပေးရဟာလေးလဲပေးမှာပေါ့နော်လိမ့်ပေးပါဒါကတော့ serum ရဲ့ moisturizer ပါ we ကmoisturizer ရင်းလိမ့်မယ်ပေါ့နော်အဲ့တော့ဒီ moisturizer လေးက serum ရဲ့ dry to very dry moisturizer ပါ we တို့နယူးဇီလန်မှာ skin ကအရင် dry ဖြစ်ပါတယ်။ဆောင်းတွင်းလဲဝင်တယ်၊လေကလည်းတိုက်တယ်ဆိုတော့ကျတော့ဗောနော်အသားရေက moisturizer အုပ်နိုင်မှာဖြစ်ပါတယ်။မအုပ်နိုင်လို့ရှိရင်6ကပ်ပြီးတော့ makeup လည်းမလိုက်နိုင်ဘူးဗောနော်။အသားရေလည်းမလှအောင်အဲ့တော့ကျတော့ moisturizer ကိုနည်းနည်းထိုးရဟာလိမ့်ပါတယ်။အဲ့တော့ဒါက dry to very dry မှာမြန်မာနိုင်ငံမှာရာသီဥတုသိပ်ပြီးတော့မချောက်ဘူးဆိုလို့ရှိရင်ဘယ်လိုဆောင်းတွင်းမဟုတ်ဘူး။ရိုးရိုးပဲဆိုလို့ရှိရင်တော့ normal to dry moisturizing cream သုံးလို့ရပါတယ်ရှင်။အဲ့တော့ we ကဒီ moisturizer ကိုလည်းလက်လေးနဲ့ဖြီးပြီးတော့လိမ့်ပေးပါမယ်။skin care လေးလို့ရှိရင်မျက်နှာကိုမပုတ်ဖို့ပေါ့နော်အရင်ကြီးမပုတ်ဖို့ပေါ့နော်ဖိပြီးတော့လိမ့်ပြီးမှနောက်ပိုင်းကျမှကိုယ်ကသာလေးတချို့ပေါ့နော်လိမ့်ဖိပြီးပါလို့ပြောချင်ပါတယ်ပုတ်တယ်ဆိုတာပေါ့နော်အရင်ကြီးလေးမှတကယ်ကိုပုတ်ဖယ်နေဒီတိုင်းသာလေးပြန်လေးရပါတယ်ဒီမဲ့နော်ဖိပြီးတော့ပုတ်ချင်ပါတယ်ဖိပြီးတော့ပုတ်ပြီးတော့အသားရောဆင်ဝင်ပါလေခေါင်းကိုလေးလေးမှမလေးမှမယ်ဒီတော့ဆိုလို့ရှိရင် 3 steps ပြီးတော့ပြီးနောက်ဆုံးဆိုတော့ we got ordinary ရဲ့ဒီဗာလေ eye serum ပေါ့နော် caffeine eye serum ကိုသုံးပါမယ်အလင်းကင်မှာဒီ moisturizer cream ရဲ့ပေါ့နော်ဒီ thick ဖြစ်တဲ့ဟာလေးကိုပြပြင်တာနေလက်မှာလိမ့်ပြတာပေါ့နော်လက်ကလည်းရမ်းချောက်တယ် we တော့အဲကြောင့်မလို့လက်လိမ့်ပါတယ်အခါနီးဆိုတော့ကြတော့လက်ကဘာမှချားဟိုင်လိုက်ပြီးမထီတော့ဘူးပြီးတော့လက်စိမ်းမှလည်းမဟုတ်တော့ကြလက်ပါ moisturize ဖြစ်အောင်လိမ့်ပါတယ်ဒါကတော့ moisturizer ပြီးရဲ့ပုံစံမှာနောက်ပြီးတော့ကြာလို့ရှိရင် caffeine eye serum လိမ့်ပါမယ်အဲ့တော့ caffeine eye serum လေးကတော့မျိုးလုံးမှာဝေကအဲ့လိုမျိုးမျက်ကွင်းညိုတာတို့အဲ့လိုမျိုးညဘက်မအေးလို့ရှိရင်ဖြစ်ပေါ်လာမယ်မျက်ကွင်းညိုတာအရေးအကြောင်းလေးဖြစ်တာအတွက်သုံးပါတယ်ဒါ caffeine serum လေးကအဓိကကတော့မျက်ကွင်းညိုတာ puffy ဖြစ်တာပေါ့နော်မျိုးလုံးအောင်မှာဖူးဖူးလေးဖောင်ဖောင်လေးဖြစ်နေတာပေါ့နော်အဲ့လိုရေအိတ်လိုမျိုးဖြစ်တဲ့လူတွေအတွက်သုံးရပါတယ်တချို့ရကြတော့လည်းဘယ်လိုပြောမလဲအဲမျိုးလုံးမှာ smile line တွေပါတယ်များနေလို့ရှိရင် retinol ရှိတဲ့ retinol ပါတဲ့ eye
serum eye cream le tong ya ba bo no a ra ro alternative a ni ne ba we ya ro a myan skin care ni ya so twa cha ma lo di di caffeine eye serum le o a le cha tong le bo no retinol le tong ma de da mai retinol a ro lo de pack ko ta kha na kha lao pe tong ma de bo no a ya hi ma tong pye phu a ro da le ya ro skin care pi ba အဲ့တော့ခုနပြောသလိုပဲဒီကဖိန်းအိုက်ဆရန်လေးကဘူးတစ်ခါဖွင့်ပြီးလို့ရှိရင်16လထိသုံးလို့ရပါတယ်expiry date လို့သတ်မှတ်ပါပါဘူးအဲ့တော့အမှဘူးမှာပါတဲ့12မန့်လို့ပါလို့ကြည့်လိုက်ပါ12mလို့ပါတယ်ဒီအဖြူလေးကရက်တီနောလေးပါသူကတော့ပုံမှန်အဖြစ်သုံးလသုံးလို့ရတယ်ဒါပေမဲ့6တွေ့ပြီးအေးရနေမှာထားလို့ရှိရင်ဘူးကုန်တဲ့အထိသုံးလို့ရပါတယ်အဲ့တော့စိတ်မပူပါနဲ့အဆင်ပြေတယ်ဆိုလို့ရှိရင်ဆက်
ဒီလိုမျိုးပဲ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 
တော့ဝီရနှခမ်းရမ်းချောက်တယ်ရေတောက်လည်းချောက်တယ်ဘလို့ပဲနေနေတာနှခမ်းရမ်းချောက်တယ်ပေါ့နော်အဲ့တော့ဒါလေးလိမ့်ပြီးအိတ်လိုက်လို့ရှင်မနေ့ကျရင်နှခမ်းလေးကအရင်မချောက်တော့ဘူးပြီးတော့ဆူဆူလေးနဲ့ကျင်နေတယ်ပေါ့နော်အဲ့တော့ဒီကဖိန်းအိုင်ဆီရမ်လေးကပေါ့နော်သူသုံးလို့ရှိလို့ရှင်မျက်ကွင်းညိုတာတော့ပျောက်တယ်ပြီးတော့ပတ်ဖီဖြစ်တဲ့အိုင်နေတော့ကောင်းတယ် Squalane 2% လေးက Retinol 2% လေးကတော့အသားရေရေချောင်းနေတယ်ကောင်းတယ် SK2 လေးကတော့ပုံမှန် General Skin အသားရေနုပြိုစေတယ်ပေါ့နော်အဲ့အတွက်သုံးလို့ရပါတယ်ရှင် Serum Moisturizer ကတော့ Moisturizing အရင်ဖြစ်တဲ့သူကတော့ Drying to Very Dry မှာတကယ်လို့မှ Normal Skin နေဆိုလို့ရှင် Normal to Dry Skin အတွက်သုံးလို့ရပါတယ်အဲ့တော့ဒါလေးကတော့နောက်ဆုံးskin care ပြီးသွားတဲ့အသားရေပါပြောင်းပြီးတော့ဒီမျိုးကြီးကြီးလေးဖြစ်နေပေါ့နော်အားလေးကိုအရင်ကြိုက်တယ်အဲ့တော့ဒီ skin care လေးကနေတူပါအတွက်အသုံးဝင်နေဆိုလို့ရှိရင် like and share လေးလုပ်တော့ပေးပါလို့ပြောချင်ပါတယ်ရှင်ဒါတော့ဝီရဲ့အရင် simple ဖြစ်တဲ့ nice skin care လေးပါ bye bye see you